ကင်ပင်နယ်ကွန်ကရစ်မြို့မှာ KNL ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီဘက်ကအထိနာနေတဲ့အတွက်လေရင်6စီလောက်နဲ့လာရောက်ပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်။ KNL မြို့သားလွတ်မြောက်ရေးတပ်မတော် KNL ကော်တူလေအာမီ PDF ပူးပေါင်းတပ်ဖွဲ့တွေကကော်ကရစ်မြို့အမှတ်9ရပ်ကွက်ကော်ကရစ်မြဝတီလမ်းဟောင်းပေါ်ရှိခရိုင်ရဲတပ်ဖွဲ့ယုံနဲ့ထွေအုပ်ယုံတွေကိုအော်တိုဘာလ23ရက်နေ့မနက်ပိုင်းမှာဝင်းရောက်ပိုက်ခိုက်ခဲ့တာဖြစ်ပါတယ်။အမှတ်9ရပ်ကွက်ခနေမှုတရားဥပဒေရပ်ကွက်မှာ KNL ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲအတွင်းအရက်သား3ဦးသေဆုံးပြီး19ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒီအရက်သားသေဆုံးမှုဟာတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖက်ကပစ်ခတ်တဲ့လက်နက်ကြီးကြီးကမြို့တွင်းလူနေအိမ်ရပ်ကွက်ပေါ်ကြားရောက်ပောက်ခွဲတဲ့အတွက်ထိမှန်သေဆုံးတယ်လို့ပြောပါရယ်စစ်ကောင်စီဘက်ကအထိနာလာကြောင့်လက်နက်ကြီးတွေနဲ့ပြည်လဲရန်တမ်းပစ်ခတ်နေတဲ့အပြင်လေကြောင်းကနေပစ်ခတ်ပိုက်ခိုက်တဲ့အတွက်လူထိခိုက်တေဆုံးမှုတွေဆက်လက်မြင့်တက်လာနိုင်တယ်လို့ဒေသခံတွေကပြောပါရယ်